Mozari, Yomari, Jari, Chin Chin, Dora, Tobari, Sensei, Chow, Tepio, Jow, Loda, Le Chin Chin, Mona, Le Chin Chin, Hassan, We Biona, Le Chin Chin, Tayo, Like Doma, Sensei.လုံးဝလည်းမဖြစ်သင့်။ငါတယောက်တည်းရုံးလာလည်းဖြစ်ဖြစ်လို့ရင်လာတော့လာမျိုးလည်းမဖြစ်သင့်တော့သူကိုမှလုံးမှာမဆက်ပဲတွင်ပြင်း။တွင်ပြင်း။ဒါကြောင့်လည်းမုံမှာပဲစကလုံးစာသားကတော့ဘုံမှာပဲငါတလုံးမှာမဆက်တီအသက်30မှတမုံထဖြဲတာ။ဘာလုံးမလဲ။ဘယ်လိုကတော့အားလုံးအတူတူရက်တွေရေးရဲ့အသက်တွေကြီးလာခဲ့အိမ်မက်တွေမတ်နေမိတာတော့မှဖြတ်တည်ရှိတာပဲ။တယောက်နဲ့တယောက်ရက်တွေခီးမှာကန့်နေရှိကြမြဲ
တွေတက်တာစောက်ပြဒနာစောက်ပြဒနာဖြစ်ဖြစ်လို့ပေါက်တဲ့ရှားတွေနောက်ကိုတေးပဲရှောက်တဲ့ခါတွင်းထဲကလောက်တွေထားပဲမင်းတို့ကောင်းနေပါအသက်တွေမပြနိုင်ပဲငါပါဇက်ကတခါမှရှောက်မကြွယ်အောင်မြင်အောင်ဆောင်တဲ့ကောင်တွေရဲ့ထိတ်ကိုရဲတန်းကရှောက်တယ်ကျိတ်ခုစရာတောင်းမယ်စိတ်လိုမကြရဲ့ဖောင်းတယ်တခါတလေလောကကြီးကိုစိတ်ကုန်လို့ rap တွေတိတ်ဆိုလာကောင်းတယ်လောကမှာဘယ်ရမှာလက်ကမရလှည့်သားသမျှသဘောမကျတော့ဖယ်ရှားကြမင်းတို့ပြောကတော့လွယ်လားအပေါ်သားတွေရှဲထားကြွသဘောထားတွေဖယ်သွားထားမင်းတို့ဖောထားကြွယ်ထားသမျှ rap လောကကိုလှည့်သားပြမှာပြောသလောက်လွယ်ပါမလားမင်းတို့တော့မသိကဖာတွက်ရက်တီကြောင့်လိုက်ရှင်းပြနေကြချောင်းမရှိမကြရင်တော့မလေးစားတဲ့ထားနဲ့သွားမချင်ရန်ကုန်တမ်းမကြီးပေါ်လျှောက်ခဲ့ပြီးလူတဲကလူသားဤရက်ကွာဟူတဲ့ကအတန်ကိုနားဆွဲကိုရှူစားနဲ့ကိုဒါလည်းဘသူမှမသိမနာလို့ရှူစားပြီးလူတွေအမြင်ကိုမကူစားမိချင်းချင်းရထင်းနေပါစေစင်ချင်းနဲ့မူသားမရှိအသက်ရှင်နေတဲ့လူဘွားကြီးတဲ့ဆက်လက်တင်ယူနေတဲ့အတူပါမရှိစိတ်မောင်းပတ်ချမ်းပါအခုစားပြီးအလင်းရောင်စင်တန်းတစ်ခုဆူရှာသည်ချုပ်ခွေမဲ့လူများကြီးချင်းကြီးပေးသူတစ်စုသာရှိရက်လုံးတွေပြူကကြီးသကလုံးတွေဘသူမှမရှိကိုလောကအခြေအနေကိုကြောက်နားလဲတဲ့အတူပါသည်ဟာနေတဲ့လူများကြီးချောက်ချသည်ဖို့တော့မယူစားမိဘာလဲကခုစားပြီးအဖို့စကားလဲငါမစုံပြခဲ့မိုက်ကင်လုံးမဲ့ဂီတလောကကြီးအတိုက်ခိုက်ပုံပြစေနေပေတိုင်းမှာစေတနာထားရင်တိုက်ရိုက်ချိုးကြတယ်တိုးတက်ရင်တည်တတ်မှုနဲ့လိုက်ထိုက်ဘလို့သွားမလဲအခိုင်နိုင်လို့မရခဲ့အခုစားကြည့်အတူပါကြည့်ငါချိန်နေအများကြီးသူ့ဆော့ပြီးမှဘသူတွေလိန်နေတာလဲခုကသိအချင်းချင်းနှိမ်ချင်းကြတယ်လို့သူကရှိငိမ့်နေရကခုစားပြီး rap game ကြီးကြောက်ကိုတခုမှမသိမင်းအားချောင်းမိရင် rule ကရှိ